အဂစ်စတန်နိုင်ငံကခရီးရန်ဖျားရှိခုကြောင့်တခုမှဘုံခွဲတိုက်ခိုက်မှုတခုဒီဇင်ဘာလ18ရက်နေ့ကဖြစ်ပွားခဲ့တဲ့အတွက်လူ9ဦးသေဆုံးပြီး15ဦးဒဏ်ရာရရှိခဲ့တယ်လို့ရေတပ်ဖွဲ့ကပြောပါရယ်ဘလူးချစ်စတန်ပြီနဲ့ကွီတာမြို့မှာရှိတဲ့ဖျားရှိခုကြောင့်မှတင်းငွိနေနေဝှက်ပြုတ်စူတောင်းပွဲပြုလုပ်နေစဉ်အသေးခံဘုံခွဲသမား2ဦးကတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါရယ်သေဆုံးသူအရေးအတွက်စီရင်ကိုတော့မြို့ရဲ့အကြီးတန်းရဲအရာရှိတအုပ်ဖြစ်တဲ့အပ်တူရာဇတ်ချီမာကထုတ်ပြန်ခဲ့ပြီးဘလူးချစ်စတန်ပြီတဲ့ရွေးဝင်ကြီးဆာဖရပ်စ်ပါဂတီကအတီးပြုတ်ပေးခဲ့တယ်လို့သိရပါရယ် ဝင်ကြီးပါတီရဲ့အဆိုအယားရဲတွေကဘုန်းခွဲသမားတအုပ်ကိုဖခင်เจ้าအပြင်မှာတားဆီးပြခတ်နိုင်ခဲ့ပြီးရတဲ့နောက်တအုပ်ကတော့ဖခင်เจ้าရဲ့ပင်မဝင်မောက်အထိရောက်ရှိသွားကသူ့ကိုယ်သူအတေကံဖောက်ခွဲလိုက်တာဖြစ်တယ်လို့သိရပါတယ်။ဒါ့အပြင်တနင်္ခွေနေ့မှာပုံမှန်အားဖြင့်ဖခင်เจ้าတတ်သူ250ဦးခန့်ရှိပေမဲ့ဒီဇင်ဘာလ28ရက်နေ့မှာတော့ခရစ်စမတ်ကာလာနဲ့ညီတာမှုဖခင်เจ้าတတ်သူပိုများခဲ့တယ်လို့ဝင်ကြီးကပြောပါရယ်။ Iran, Afghanistan နိုင်ငံတွေနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့ Balochistan ပြည်နယ်ဟာ Islamic ထားကြမှု gain ခနာဆွဲအကြံဖတ်မှုနဲ့ခွဲထွက်ရေးဝါဒီတောင်းကျမ်းမှုတွေကြောင့် Pakistan နိုင်ငံရဲ့မငြိမ်သက်ဆိုးဒေတာတခုဖြစ်တယ်လို့လည်းသိရပါဗျာ။